အားလုံးပဲမင်္ဂလာပါခင်ဗျာ Mindset မြန်မာရဲ့ Journey Session ကဏ္ဍကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့အစိုးထုံးပါကျွန်တော်ကတော့ Mindset မြန်မာပြည်သက်တွေကစိတ်နေပါလိမ့်မယ်ဒါပေမဲ့ကျွန်တော်က Mindset မြန်မာနဲ့တော့စိတ်နေတယ်ဆိုတော့မဟုတ်ပါဘူးအရင်တုန်းကကျွန်တော်ကဗီဒီယိုတွေကိုကင်မရာနောက်ကွယ်ရနေပြီးတော့ပံ့ပိုးပေးနေတဲ့သူပါအခုတော့ကျွန်တော်မျက်နှာကြီးကိုပြည်သက်တွေမျက်ဝါးထည်တင်တွေ့မြင်ရပြီဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုစလိုက်ရအောင်ပထမဆုံးမိကွန်းအနေနဲ့ကတော့iPhone 10ကနေပြီးတော့ Mi 6C 9 Pro ဒါမှမဟုတ် Samsung Galaxy Note 10 Lite ကိုလဲတင်လာတဲ့အဲ့ဒီမိကွန်းကတော့ကျွန်တော်တို့နည်းနည်းဖြေရခက်တယ်ကိုက Apple G ပဲ Dockshot သုံးလာတယ်ဆိုရင်တော့လက်ရှိအချိန်မှာ Android ကိုပြောင်းသုံးမယ်ဆိုရင်ဒီဖုန်းနှလုံးကတော့စိတ်ကျေနပ်မှုအပြည့်အဝရစေမှာတော့မဟုတ်ပါဘူးဒါပေမဲ့ကိုက Apple ကိုမသုံးချင်တော့ဘူးစိတ်ကုန်နေပြီ Android ဘက်ကိုပြောင်းသုံးချင်တယ်ဆိုရင်တော့လက်ရှိမေးထားတဲ့ဖုန်းနှလုံးထဲကနေပြီးတော့ကျွန်တော်က Mi 6C 9 Pro ကိုရွေးပါလို့ကျွန်တော်အကြံပြုလိုပါတယ်ဘာကြောင့်လဲဆိုတော့ဈေးနှုန်းပိုင်းအရကောတခြား feature တွေဖြစ်တဲ့ camera ဘိုင်း battery ဘိုင်းနဲ့ SoC ဘိုင်းတွေမှာပါSamsung Galaxy Note 10 Lite က Xiaomi Mi 6C 9 Pro ကိုဘလို့မှမရှင်းနိုင်ပါဘူး။ပံပါတာကလွယ်လို့ပေါ့ဗျာ။ကျွန်တော်အခုလိုဖြည့်ပေးလိုက်လို့ Samsung Fan တွေက Samsung Galaxy Note 10 Lite ဘက်ကနေပြီးတော့ကျွန်တော်ကိုစိတ်ဆုံးကောင်းစိတ်ဆူးလိမ့်မယ်။ဒါပေမဲ့လည်းဒါကတကယ်အမှန်တရားပါ။နောက်ထပ်မိကွန်းတစ်ခုကတော့ကျွန်တော်လက်ထဲမှာကင်ထားတဲ့ Redmi K30 နဲ့ Huawei Nova 7i ဘယ်ဖုန်းကိုရွေးတင်လဲဗျာတဲ့။အဲ့ဒီအဖြေကတော့ရှင်းပါတယ်။ Redmi K30 ကိုပဲရရရွေးလိုက်ပါလို့ကျွန်တော်ပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့ Huawei Nova 7i ကဒီဇိုင်းပိုင်းမှာလှတယ်လို့ထင်ရပေမဲ့ဘေး quality ဘိုင်း၊ camera ဘိုင်း၊ display ဘိုင်းနဲ့ SoC ဘိုင်းတွေမှာ Redmi K30 ကိုလုံးဝမရှင်းနိုင်ပါဘူး။နောက်ဆုံးအရေးကြီးတဲ့တစ်ချက်ကတော့ Huawei Nova 7i မှာ GMS system လုံးဝကိုမပါလာပါဘူး။အဲ့ဒါကဘာပြဿနာဖြစ်နိုင်လဲဆိုတော့ Nova 7i ကိုသုံးတဲ့လူတွေအနေနဲ့ YouTube တို့, Gmail တို့, Google Maps တို့, Google Play Store တို့ကိုတိုက်ရိုက်အသုံးပြုလို့ရတာမဟုတ်ပါဘူး။သူ့ရဲ့ Huawei Mobile System ကဘယ်လောက်ပဲကောင်းတယ်ပြောပြောလက်ရှိအချိန်မှာတော့ application အကုန်လုံးနေပါကိုတိုက်ရိုက်အသုံးပြုလို့မရသေးပါဘူး။ဒါကိုတော့ကောင်းကောင်းကြီးလက်ခံရပါလိမ့်မယ်။ဒါကြောင့်မို့လို့ Redmi K30 ကိုပဲရွေးချယ်လိုက်ပါဘူး။နောက်ထပ်မိကွန်းတစ်ခုအနေနဲ့ကတော့ Realme C3 နဲ့ Xiaomi ရဲ့ Redmi Note 8ဘယ်ဟာကိုရွေးတင်လဲဗျာတဲ့အဲ့ဒီမိကွန်းကတော့နည်းနည်းလေးကောင်းစားတယ် Realme C3 ကအခုမှထွက်လာတဲ့ဖုန်း Redmi Note 8က2019ခုနှစ်အနောက်ပိုင်းမှာထွက်လာတဲ့ဖုန်းကျွန်တော်အနေနဲ့ဖုန်းနှလုံးတွေကတစ်လုံးကိုရွေးပေးရမယ်ဆိုတော့ Redmi Note 8ကိုပဲကျွန်တော်ရွေးပေးမှာပါဘာကြောင့်လဲဆိုတော့ CPU ဘိုင်းနဲ့ Battery ဘိုင်းမှာ Realme C3 ကနည်းနည်းလေးတားတယ်ဆိုပေမဲ့လို့တခြား Camera ဘိုင်း Base Quality ဘိုင်း Display ဘိုင်းတွေမှာ Redmi Note 8ကအသာရပါတယ် Redmi Note 8မှာသုံးပေးထားတဲ့ Display က Full HD Plus Display Realme C3 မှာသုံးပေးထားတာက 720p Plus ပဲရှိပါတယ်ဒါပေမဲ့ခုနက Battery Bank မှာကျွန်တော်က Realme C3 ကတားတယ်လို့ပြောသွားတယ်ဒါပေမဲ့သူ့မှာသုံးပေးထားတာက Type B ပါ 9000 mAh Power ပါပဲမဲ့အားသွင်းတဲ့အခါမှာတော့တမုံသွင်းရပါလိမ့်မယ် Redmi Note 8မှာ 6000 mAh Battery ပဲပါတယ်ဆိုပေမဲ့လို့သူ့မှာသုံးပေးထားတဲ့ 80W Fast Charge အားသွင်းမြန်တဲ့စနစ်ကိုတော့မေ့ထားလို့မရပါဘူးနောက်တစ်ချက်အနေနဲ့ကတော့ Camera ဘိုင်းပါ Realme C3 မှာကနောက်ဖက်မှာ Camera 3 လုံးပါတယ်3 megapixel main camera နဲ့2 megapixel micro lens 2 megapixel portrait lens တို့ပါပါတယ် Redmi Note 8မှာကနောက်ဖက်မှာက camera 4လုံးသုံးပေးထားတယ် 48 megapixel main camera 8 megapixel ultra wide 2 megapixel depth sensor နဲ့2 megapixel micro lens တို့ဖြစ်ပါတယ်အဲ့တော့ camera ဘိုင်းမှာလည်း Redmi Note 8ကအသာရပါတယ်နောက်တစ်ခုကတော့ display ဘိုင်းမှာ Realme C3 မှာသုံးပေးထားတာက 720p plus display Redmi Note 8မှာသုံးပေးထားတာကတော့ Full HD Plus Display ပါ display ဘိုင်းမှာလည်း Redmi Note 8ကအသာရပါတယ်အဲ့တော့ကျွန်တော်နောက်ဆုံးပြောချင်တာကတော့ဦးဆိုင်ဒီဇိုင်းရဲ့တချင်တို့ပါပဲဟောင်းပင်မဲ့ကောင်းနေစေဖြစ်တဲ့ Redmi Note 8ကိုရွေးချယ်လိုက်နောက်ဆုံးမိကွန်းတစ်ခုအနေနဲ့ကတော့နှစ်သိန်းခွဲဝန်းကျင်လောက်ဖုန်းဝယ်ချင်တယ်ပက်ကြီးနည်းနည်းဆော့တယ်ဘယ်ဖုန်းကိုရွေးရမလဲဗျာတဲ့အဲ့ဒီမိကွန်းအတွက်ကတော့အဖြေကရှင်းပါတယ်နှစ်သိန်းခွဲဝန်းကျင်မှာပက်ကြီးလဲဆော့ချင်တယ်ပက်ကြီးကိုနည်းနည်းမှမဟုတ်ပါဘူးတနေ့ကဝန်းနိုင်ကျလို့ရတဲ့ Redmi Note 8 Pro ကိုသာပြည့်ဝလိုက်ပါ Bro Bro စိတ်ချမ်းသာစေရမှာပါအခုကျွန်တော်တင်ဆက်ပေးခဲ့တာကတော့ Mindset မြန်မာရဲ့ Journey Session ကဏ္ဍပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်သွားလိုက်ပါအောင်ပါဗျာ